always find me here when the world thinks that I've disappeared. You know just where to look. You know. ပြီးရင်ကျွန်တော်ဒီမျိုးတနေ့နေ့ညကျွန်တော်ပဲပြောတော့ဆန်ရှိကျွန်တော်ဒီနေ့တက်တယ်ပြီးတော့ကျွန်တော်လောက်ဆက်ရှိကျွန်တော်လောက်တယ်ကျွန်တော်စိန်နိုင်လောက်ဆုံးကျွန်တော် IP Bye ကျွန်တော်ဒီနေ့တက်တော့မော်နီဒီနေ့ရာတူတူကတော့မိုက်တယ်အပြင်လေးချက်သွားမှာပေါ့နော်ဒီနေ့တော့ရှူတင်နေနေပဲရှိတယ်တရှုတော့ပဲရရတယ်ဒါပေမဲ့ဝေးဘူးကျွန်တော်ဖြောင်းထက်ရောက်တော့ပေါ့ဘာပြောင်းဆောင်လဲကျွန်တော်ခါလေးဘိုက်ဆိုင်ရောလဲမှာတော့လည်းရတယ်ဖိုင်စာသမီးတွေမှာအသိမစားတော့ဘူးလူစုံရင်းတော့စားတယ်ရောက်တဲ့တော့လည်းမျိုးဒီမျိုး copy ပဲတောက်တယ် copy ကအရန်ကြိုက်တယ်မှာပါတယ်ရှင်းကြိုက်တော့ပေါ့ copy ကိုအဲ့လိုမျိုးကြိုက်တယ်ဆိုတော့ copy မရှိမဖြစ်ဘူးသမီးမရှိရင် copy မရှိမဖြစ်ဘူး coffee and select ကျွန်တော်အခုကကျွန်တော် baby တွေကိုစောင့်နေတာပါ baby တွေခုတည်းမလာသေးပါဘူးတို့ကြာတယ်ဘီတော့ baby 3ယောက်လား2ယောက်နေလာဖို့ရှိတယ်ကျွန်တော်စောင့်နေတာဒါကျွန်တော်ရဲ့ baby ကတယောက်ပေါ့နော်ဒါ baby ရဲ့တငယ်ပေါ့ဆက် baby နဲ့တယောက်ပေါ့ဆိုကြောက်လာပြီ2ယောက်ကြံနေတယ်ကျွန်တော် baby 2ယောက်ကြံနေတယ်ခုပဲလေကျွန်တော် baby 2ယောက်ရောက်လာတယ်မှာဒီမှာတယောက်ဟုတ်မှာတယောက်အိုးဟိုမှာပြပင်းရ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 ရောက်လာပဲဒါလေးရိုက်ပို့ဒါလေးရိုက်ပို့မင်းသားမင်းသားမှာတောက်တော့မယ်မင်းသားတောက်တော့မယ်တောက်ပလိုက်တော့မလားပြီးတယ်ပါမင်းသားတောက်ပလိုက်တော့မင်းသားသူစပေါ်ကောင်းလေလောက်ပလိုက်ပိုက်စလော့ထီရတယ်ဗျမိုက်တယ်ဒါကနေအရန်ပူတဲ့တိမ်တွေပဲရှိတယ်ဒါလေးဆိုကျွန်တော်၃နောက်ကျွန်တော်ဝယ်တာ2ရက်နှစ်ပတ်ပဲရှိသေးတယ်အခုမှကျွန်တော်စတော့တော့နော်ကျွန်တော်ဒါတောက်ပါတယ်လူတွေကသူတိတောက်ပါတယ်ကျွန်တော်တောက်ပါဘူးခမိတ်စားချပင်ရှိတယ်ခတ်တယ်အဘိယနေပါလားကျွန်တော်လာပြောရတော့ရအောင်ဘူးဒီဆိုင်ကျောင်းကြီးအဘိယတို့လာတယ်ကျွန်တော်အဲ့ဒီရေတော့ကျွန်တော်ကရိုက်ချင်တာကျွန်တော်အချမ်းသာတယ်ကျွန်တော်ဟမ်ဒီပြောကျွန်တော်ရကျွန်တော်ရချင်တာအခုဒီဘက်ကနောက်ဘက်အဲ့ဒီဟာစဉ်းစားအဲ့တော့ရိုက်ငါချစ်ပြီလားဒီလိုသချင်းဆုတ်ပြီဆိုတော့ကျွန်တော်ခဏကြာကျွန်တော်ပြန်မယ်ကျွန်တော်ဝေးကြီးပြန်ရမယ်ဘယ်လိုလဲကျွန်တော်ပြန်ရမယ်ဆိုချူတော့ကောင်းနေတော့ကျွန်တော်ပြန်ရမယ်ကျွန်တော်ပြန်ရောက်ပါပြီကျွန်တော်ပြန်ရောက်ရင်တော့ကျွန်တော်ရေချိုးမယ်ထမင်းစားမယ်ပြီးတော့ကျွန်တော်ဒီ food တွေကိုကျွန်တော်အတင်းလုပ်မယ်ပြီးတဲ့နေ့လည်းကျရင်ကျွန်တော်တင်မယ်ဒီနေ့လည်းကျအေးပေါ့ဒီနေ့ပေါ့နော်ကျွန်တော်တင်မယ်
ဒါပဲကျွန်တော်ဒီနေ့အာသိရစရာနဲ့အဆူတော်နဲ့တွေ့ခဲ့တယ်။တချင်းတွေပါလေပါလေဆိုခဲ့တယ်။Nice ကျွန်တော်တချို့တင်ကတော့ဒီနေ့ဒီလောက်ပါပဲ။အားလုံးပဲခံကောင်းချင်းများစွာနဲ့ပိုင်ဆိုင်ကြပါစေ။အေးကျွန်တော်အားလုံးနဲ့ဒီကဒီကအာကျွန်တော် channel ကြည့်တယ်တိလား။ဘယ်တော့တော့ဘယ်လိုကျွန်တော်အဲ့ကိုကားစီးရင်းနဲ့ဆိုကြားရတယ်ဆိုပြီးမျိုးခုခုကို YouTube မှာခုခုကြည့်လိုက်တယ်ခုခုတင်လိုက်တယ်ကြည့်ရင်းနဲ့လည်းဟိုကားပေါ်မှာတော့အဲ့မပြောဘူးဗျာအဲ့လိုမပြောဘူးတခါလေးကြည့်လိုက်တယ်ဟာကိုလေးလမ်းနေခုခုရတာဘောနော်ဖောက်လို့မဲ့ကန်ကောင်းချင်းတော့ဆက်ပြန်ကြပါလေ bye bye see you next week